မင်္ဂလာပါပရိသတ်ကြီးတို့ရေအီဂါစပေါ့ကလပ်မှကြိုဆိုလိုက်ရပါတယ်ဒီနေ့အတွက်နောက်ဆုံးရသတင်းတွေကတော့စပါတင်ဟာသူရဲ့တိုက်စင်မှုဟယ်ရီကိန်းကိုမန်ချက်စတာယူနိုက်တက်အသင်းထံရောက်ချဖို့အခြေအနေမှာဒေဂျာရာမှုမရှိဘဲပြင်းကလပ်အချင်းချင်းရောက်ချဖို့စဉ်းစားနေပါတယ်လက်ရှိမှာယူနိုက်တက်အသင်းအနေနဲ့ဟယ်ရီကိန်းကိုခေါ်မယ်ဆိုရင်အနည်းဆုံးယူရို 3 ရာသီမှာလူသစ်တွေအသင်းကိုရောက်လာဖို့လဲမျှော်လင့်နေပါတယ်။ တစ်ဆက်ထဲမှာပဲချယ်ဆီကစားသမားဖြစ်သူချီလီကိုမန်ချက်စတာစီးတီးအသင်းကကမ်းလှမ်းခဲ့ပြီးချယ်ဆီဘက်ကတော့ရောင်းချဖို့အစီအစဉ်မရှိကြောင်းလည်းတုံ့ပြန်ခဲ့ပါတယ်။တန်အားကြောင့်နားနေရတဲ့ချယ်ဆီကွင်းလယ်လူကန်တီဟာလည်းအစောပိုင်းကအသင်းပြောင်းမယ်လို့သတင်းတွေကြေကြေလောင်လောင်ထွက်ခဲ့ပေမယ့်အခုတော့ချယ်ဆီအသင်းနဲ့3-0ဆာကျော်တခုကိုချုပ်ဆိုသွားတော့မှာပါ။ဆာလာဘီတင်ဆက်ပေးသွားမှာကတော့
Tabime, United Ha, Nibia Athene, Akuma Satemi, Amimulan Zabo, Shalan, and Apchello, Mali Riga, Chitabare, Di Marigo, thing as I should be a council of Jalen, Notabu Lua Pare, Aku United, losing a Yanja Hokamare, Di Lu Ianeso, Suplati, Ritabo Yame, so we Abis Gapio Sugabare. In a season, our Dimabe Yana like Yazishin, Nauni Rima, Angazarini, and Yena House in Esuino, EGS Sport Club YouTube channel, like and subscribe below, be Nas and I Marishin.